你请啊，哈喽，你老刚工作呢？OK 哦，喏，啊，cool solution，ဒီမှာကျွန်တော်တို့အောက်မှာမြန်မာလူကျွန်တော်တို့ရေးလိုက်နော်မြန်မာလူရေးလိုက်ရဲ့အပေါ်မှာတစ်ခါလဲကျွန်တော်တို့ပတာပြန်ပေးနေပြီပေါ့နော်အားလုံးပဲမင်္ဂလာပါမစ္စတာဆောက် channel ကမိတ်ဆွေများအားလုံးကိုပြင်လဲကျူဆိုပါတယ်ဒီဗီဒီယိုထဲမှာမိတ်ဆွေတို့ကိုပြင်လဲမျှဝေပေးတော်မူညီလန်းလေးကတော့ Facebook ပေါ်မှာ push တင်တဲ့ခါမှာမြန်မာလူရေးလိုက်ရင်အင်္ဂလိပ်လို auto ပတာပြန်ပြီးတော့ push တင်ပေးနိုင်မဲ့ညီလန်းလေးတစ်ခုကိုဒီဗီဒီယိုထဲမှာမိတ်ဆွေတို့ကိုပြင်လဲမျှဝေပေးတော်မှာဖြစ်ပါတယ်မိတ်ဆွေများအနေနဲ့ဒီနီလန်းလေးကိုမသိသေးဘူးစိတ်ဝင်စားမယ်ဆိုရင်ဗီဒီယိုလေးကိုဆောင်းအောင်ကြည့်ပြီးတော့ဒီနီလန်းကိုယူသွားအသုံးပြုကြည့်နိုင်ပါတယ်။ဟုတ်ကဲ့ပါဗီဒီယိုအစီအစဉ်လေးမစားခင်မှာကျွန်တော်ရဲ့ဒီ YouTube Channel ကဗီဒီယိုတွေကိုခုမှဝင်ရောက်ကြည့်ရှုလာတဲ့မိတ်ဆွေတများအနေနဲ့ဗီဒီယိုအောက်က Subscribe ဆိုတဲ့နေအောင်ဆက်သားလေးကိုနှိပ်မထားသေးရင်ဗီဒီယိုအောက်က Subscribe ဆိုတဲ့နေအောင်ဆက်သားလေးကိုနှိပ်ပြီးတော့ဘေးနားခေါင်းလောင်းလေးပေါ်လာရင်ခေါင်းလောင်းလေးကိုတီထားပေးဖို့တောင်းဆိုချင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။โอเคဒါဆိုရှင်เนาะကျွန်တော်တို့ဗီဒီယိုစနေကိုစကြည့်အောင်เนาะဒီနီလန်းကိုအတုံးပြုတ်မယ်ဆိုလို့ရှင်เนาะကျွန်တော်တို့ Google ရဲ့ keyboard ဖြစ်တဲ့ keyboard ဆိုတဲ့ဒီ keyboard ကိုပေါ့เนาะကျွန်တော်တို့ဖုန်းထဲမှာ install လုပ်ပြီးတော့အတုံးပြုတ်ပေးရမှာဖြစ်ပါတယ်ပေါ့เนาะကျွန်တော်တို့ဒီ keyboard ကိုကျွန်တော်တို့ဖုန်းထဲမှာမရှိသေးရင်ကျွန်တော်တို့ Play Store မှာသွားပြီးတော့ keyboard လို့ရိုက်ရှာပြီးတော့ကျွန်တော်တို့ download ဆွဲယူလိုက်ပါပြီးလို့ရှိရင်ကျွန်တော်တို့ဒီ keyboard ထဲကိုကျွန်တော်တို့ဝင်သွားလိုက်မယ်โอเคကျွန်တော်တို့ keyboard ထဲကိုကျွန်တော်တို့အရင်ဆုံးကျွန်တော်တို့ဝင်သွားမယ်ပြီးရင်ကျွန်တော်တို့ဒီနားလေးမှာပေါ့နော်ကျွန်တော်တို့ဒီ keyboard ဆိုတဲ့ keyboard ကိုကျွန်တော်တို့လက်ရှိတောင်းနေတဲ့ keyboard ကနေပြီးတော့ကျွန်တော်တို့ keyboard ကိုပြောင်းပေးလိုက်ပါ Okay အဲ့လိုပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ down ကိုနှိပ်လိုက်ပါနော် Okay အခုကျွန်တော်တို့ဒီ setting ရဲ့အောက်နားလေးကပေါ့နော် language ထည့်ရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာပေါ့နော် permiss မပါသေးဘူးဆိုလို့ရှိရင်ကျွန်တော်တို့ pass ပါအောင်ကျွန်တော်တို့ဒီနားမှာနှိပ်လိုက်မယ်နှိပ်ပြီးတော့ကျွန်တော်တို့ keyboard ကိုကျွန်တော်တို့လာပြီးတော့ထည့်ရမယ်ပေါ့နော်ကျွန်တော်တို့အခုကမြန်မာပါနေပြီဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ကတော့မထည့်တော့ဘူးเนาะဒီမှာဒီလိုမိတ်ဆွေတို့ဒီမှာဒီ Bamis ဆိုတာပါမလာခဲ့လို့ဆိုလို့ရှိရင်ကျွန်တော်တို့ Bamis ဆိုတာကိုကျွန်တော်တို့ဒီအောက်နားလေးက add keyboard ဆိုတဲ့နေရာမှာနှိပ်ပြီးတော့ကျွန်တော်တို့ဒီ Bamis ဆိုတဲ့ဟာလေးကိုကျွန်တော်တို့ထည့်လိုက်ပေါ့ပြီးတော့ကျွန်တော်တို့ထည့်ပေးလိုက်ပေါ့နော်အခုကျွန်တော်ကတော့ဒီအင်္ဂလိပ်တစ်ခုကိုကျွန်တော်ရွေးပြီးတော့မှာပေါ့နော်မိတ်ဆွေတို့နမူနာပြပေးမယ်ကျွန်တော်တို့အင်္ဂလိပ်မပါသေးတဲ့အတွက်ကြောင့်မလို့အင်္ဂလိပ်ကိုကျွန်တော်ထည့်လိုက်မယ်ပေါ့နော် Okay အင်္ဂလိပ်ကိုကျွန်တော်ထည့်လိုက်မယ်အမှနိုင်မယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီလိုကိုထည့်မဲ့ keyboard ကိုကျွန်တော်နှိပ်ပြီးတော့ကျွန်တော်တို့အောက်နားလေးက dance ဆိုတာလေးကိုနှိပ်ပေးလိုက်ပါအဲ့ဒါဆိုလို့ရှိရင်ဒီမှာ English ရောကျွန်တော်တို့ Thai ရောမြန်မာရောဒီမှာ၃မျိုးလုံးကျွန်တော်တို့ keyboard မှာကျွန်တော်တို့တောင်းလို့ရပြီဖြစ်တယ်အဲ့တော့ကျွန်တော်တို့အခုပြီးသွားပါတော့ keyboard ကိုကျွန်တော်ထည့်ပြီးသွားပြီဆိုလို့ရှိရင်ဒီကနေထွက်လိုက်မယ်ကျွန်တော်တို့အခုပကံ keyboard ကို sorry ကျွန်တော်တို့အခုဒီ keyboard keyboard ကိုအသုံးပြုလို့ရနေပြီเนาะကျွန်တော်တို့ပြီးရင်ကျွန်တော်တို့ဒီ Facebook ထည့်သွားပြီးတော့ကျွန်တော်တို့မြန်မာလိုရေးပြီးတော့အင်္ဂလိပ်လို auto butter ပြင်ပြီးတော့ push တင်ကြည့်အောင်ပေါ့နော်နမူနာအနေနဲ့ကျွန်တော်တို့တွက်ကြည့်မယ်ကျွန်တော်တို့ Facebook ထဲကိုနှိပ်လိုက်မယ် push တင်ကြည့်အောင်နော်โอเคคือเราต้อง push ติ่งจี้เอาเนาะเราโอเคทีโลเลปอลาเลยสมมุติคีย์บอร์ดมาโอ้เราดีออกหน้าฤกะที่อัศ3เซตชื่อในญามาโอ้เราจะไหนไปไล่มั้ยไหนพี่แล้วเราที่มา translate สู่ในญามาเราจะไหนมั้ยโอเคနှိပ်လိုက်မယ်โอเคအခုဆိုလို့ရှိရင်ကျွန်တော်တို့ဒီမှာပေါ့เนาะကျွန်တော်တို့ဒီဖက်နားလေးမှာကိုကျွန်တော်တို့ English နေရာမှာကျွန်တော်တို့ဒီတိုင်းထားပြီးတော့ဒီဖက်နားလေးမှာပေါ့เนาะကျွန်တော်တို့မြန်မာဆိုတာလေးကိုကျွန်တော်ယူပေးလိုက်ပါ Bamis ကိုကျွန်တော်ယူပေးပေါ့เนาะဒီမှာเนาะဒါလေးကိုကျွန်တော်ယူပေးမယ်
โอเคจังหวะเราไอ้รู้ยูเปย์บีสูรุษินจังหวะเราไปรับจ้างหน่อยเนาะที่เพื่อนมาเนี่ยมาพิพิโรที่เพื่อนมาอังกฤษอะคือจังหวะเราที่มาดีฟงที่มาจังหวะโซจิตงท่านรับพิเรตจังหวะที่เนี่ยมาฟงอัตย์มันแมงวะเนาะอะคือสูรุษินที่เอาหน้าที่มาบัดดาเปลี่ยนแย่ด้วยอินเดียริสายใหญ่บาสูรุษจโอ้สายใหญ่มั้ยดามาหมูจังหวะอังกฤษหลูสายใหญ่มล่ะสาดิพี่จังหวะย้ายหลูย้ายไปเนาะอะคือจังหวะก็เมียนมาหลูย้ายพี่รอดีมาเมียนมาหลูย้ายแท้พี่รออปอมาจังหวะพุตินในคาอังกฤษหลูปาดาเปลี่ยนพี่รอออโตจังหวะพุตินมาพี่เรือจังหนูดีมาจังหวะเมียนมาหลูย้ายย้ายไล่มั้ยบ่เนาะตังเงินชิ้นเนี่ยอารมณ์เป็นมิงลาบาณีกาวนาสาดิพี่บ่เนาะจังหวะนมูนาเนี่ยปะกวยมั้ยที่ออกมาเยจังหวะสายใหญ่นี่พี่เนาะอปอมาจังหวะดีมาခါလဲအော်တိုပါရာပြန်နေပြီဖြစ်ပါတယ်เนาะကျွန်တော်တငယ်ချင်းများကျွန်တော်လောက်ကြည့်လိုက်မယ်เนาะဂျန်နမူနာပြပေးတော့ပါငါတငယ်ချင်းများဟာလုံးမင်္ဂလာပါကောင်းလို့နေโอเคဟုတ်နော်အခုဆိုလို့ရှိရင်ဒီမှာကျွန်တော်တို့အောက်မှာမြန်မာလိုကျွန်တော်တို့ရေးလိုက်ရေနော်မြန်မာလိုရေးလိုက်ရဲအပေါ်မှာတခါလဲကျွန်တော်တို့ဘာသာပြန်ပေးနေပြီပေါ့နော်ဒါကျွန်တော်တို့မန်ဒီမမန်ဘူးဆိုတာကတော့ဒါတကယ်ကျွန်တော်တို့ရိုက်မယ်ဆိုလို့ရှိရင်အကုန်လုံးတော့မမန်နိုင်ဘူးပေါ့နော်ဒါပေမဲ့အနည်းဆက်ဆုံးတော့ကျွန်တော်တို့မန်နိုင်တယ်ပေါ့နော်ကျွန်တော်တို့တုံးတဲ့ပါရာစကားနဲ့ဆိုလို့ရှိရင်ကျွန်တော်တို့လူအင်္ဂလိပ်လူမကျွမ်းကျင်တဲ့လူတွေအတွက်ဆိုလို့ရှိရင်အသုံးပြုနိုင်ပါတယ်ကဲပေါ့နော်ဆိုလို့ရှိရင်ခုကျွန်တော်တို့ push တင်လိုက်ရုံပါပဲโอเคပေါ့နော်ဒီမှာโอเคสรุปวิดีโอเล้วฉิบิรอเมษีรุตบอป่องเมลุทีมมาเดอะต้องปิ้วยาราไม่แคบปูวะเนาะอล่วยเล้บ่เวดิมาจรเราโฟนเนี่ยมาคีย์บอร์ดสรุปคีย์บอร์ดกูจรเราอินสตอลติ่มปิ้วเราจรเราเสตติ่มตัวลงไว้พี่จรเราโหดิปาราเปลี่ยนแม่ญามายောက်ลูชิ่งจรเราโพสต์ติ่มแม่ญายောက်ลูชิ่งวะเนาะจรเราโหไลน์กูกูจรเราเฉิงไปไล่ยอมมาเวพี่จรเราโพสต์ติ่มเมวะเนาะสรุปดิวิดีโอเล้มาจรเราเดี๋ยวเราไปยัดตั้งไล่บ่าเราเมမေးစီရိုးအတွက်ဗီဒီယိုလေးကအကျိုးရှိတယ်ဆိုရင်ဗီဒီယိုလေးကို like share များလုပ်ပေးတော့နိုင်တယ်လို့ဗီဒီယိုအောက်က subscribe ဆိုတဲ့နေအောင်ဆက်တန်းလေးကိုနှိပ်မထားသေးရင်လည်းဗီဒီယိုအောက်က subscribe ဆိုတဲ့နေအောင်ဆက်တန်းလေးကိုနှိပ်ပြီးတော့ဘေးနောက်ခေါင်းလောင်းလေးပို့လိုက်ခေါင်းလောင်းလေးကိုတီထားပေးနိုင်ပါတယ်။နောက်တော့ကျွန်တော်ရဲ့ YouTube channel ကတင်လိုက်တဲ့ဗီဒီယိုများကလည်းမေးစီထံအကြောင်းကြားပေးလာမှာပါ။ကြည့်ရှုအားပေးကြတဲ့မေးစီများအရောက်စီတိုင်းအားလုံးကိုကျေးဇူးတင်ပါတယ်။မင်္ဂလာပါ။